Pomono Eyabine Timosumune Bambe Osu Rangu Togi Jiwama Pomo Usambida di town tare Bambe Hidara Kame Binyadana Chondaji Sikanga Didambone Sele Leban Nambo Danga Minga Lemia Binyari Dinjan Namboya Binya Barmi Pipia Tauban Pipa say Donga Pegomyu Umyajo Totata Mula Kuma Kuna Mampania Passable de Bolaro Mialoni Mongo Akunaya Bawa Naya Dola Passable Umyajo Totata Mu Midazuroga San Ngai Galebe the sea double Jew alone Pegomyu Uansa to Echose Midazuroga San de sea double Dinit Lulanjare Heomyu Awine Midazumia no Amiro Usawi San Benedo Away San Benedo A Gisone, a Deshe, a Gine. Get Chadum, the Agide, Alu, Agide, Shribe, the no? Oh, what about it? They are did Chuchini, Alujo, oh, be. In it, Nawaga, Ledinda. Alu Ludane, Kudukamu website by. I don't. The Lodigo, Lopoya and Piashin Koromiaga, New Jagger, Buddha Bada do Siwa Shani, Taligo Neneli Tisi Chena Buddha Bada do Siwa Shana Boya and Piashin Koromia Giga Kidara Saturday the question. I'm a teacher, did each other Hogger Jala. I'm a guitar Sama Piasin Goromia Paya Pipo Yandre Yini Yunana Do Yamalosino Yini Yunana Lucorabona Oh Sala Bila solution of Barmi Pira Bono Barmi Pira and Yini Yunana and Dudubabe Agu Koye Lungani Amyambo Pinyai Amyambo Chini Yini Yunayare Pasani Yini Munayare, Pinyadi Tinya, Pinyama Yini Munama, Poya de Opshita. Oh, Tunilagame, Quachana Genesoe, Chanda Buddha, Yini Munana. Hadamala, think the town I never at the town no. Or Dumiadi Yabu, the Kubaga, Yellow Casuleka, Wayara, the Yini Munamusra or Niaralu about. Yini Munamu Missivane, Chanda Dore Pogo, Omin Dore Pogos or Messiva. No, the Loga and Nia Matabawa. I don't know if you go to Yajiga, Pia people that do let Yini Munayar. A chain obvious little chinek about the danger. Yini Munam and Logagaro, Sidney Osa, at that tree. Sinimia the Mida, Cise Osa, Gonu, Bia, Sonora, or do ye Yini Munam, Taman Lure Malone. Taman Lure Malone, dear Draja, Taman Luria, Pia people, to Rocabale. And I will let the town. Go Yini Munan and the Lava Kuyara said. Go Mayini Mamuna Nari Bama Mayana. Pinya Mayini Muna, Mamuna and Boga Pinyam Dafu, Jamshi. Sivosa Mayini Mamuna and Boga, Chandabu Jamshi, do yet the Bawa, no? Damia Paya Pipi, Yini Muna was a little capa. I do. Alum the Baba, Piasin Colombia, eager to Pia people that Yini Muna, Latin Chinik, but the thing Ala Atwema, Nuzemboama. Who him went that way, Dima. I do you Madrua. Jet do you for your jail like horror, jet do you like horror, no? Gidi to upset. I did my council chipo, Jimmy Nipo, and do ye Jidan Laya, accounting Laya Lausi. I do you a Manima way ma, Piamanaka Masure. You are it, you are see. I you are Lelo de you are, Lelo de. The road of my by move. The road by the 3 D of city.
တတိယလဲတွေကိုငှပေးထားတာမင်းတို့လောက်ကြအဲ့လဲပိုင်ရှင်တတိယလဲမှာလောက်တော့လဲပိုင်ရှင်တတိယကလည်းတော်တော်ကိုစိတ်ဓာတ်ကောင်းပုံပေါ်တယ်သူကဘာပြောထားငါရဲ့လဲမှာကွာတဲ့ကျင်းငယ်တာရကလေးတွေလာတယ်ပြီးတော့စားတယ်ဆိုရင်မင်းတို့မချောင်းနဲ့စားပါစေစားွယ်ပြုတ်ထားတယ်ဩမစိုးဘူးစားွယ်ပြုတ်ထားတယ်အဲ့တော့စဘာတွေမဲ့လာပြီဆိုကျင်းအုပ်တွေရောက်လာတယ်စားကြတယ်အဲ့လိုစားတဲ့ခါကျသူတို့ကမချောက်ခွင့်မရှိဘူးအဲ့ဒီမှာတို့ဘုရားလောင်းကြီးကစားယုံနဲ့မကာသေးဘူးတဲ့တို့ဘုရားလောင်းကြီးမင်းကြီးကနှုတ်သီးတွေနဲ့ပြန်သွားပြီဆိုရင်ချီသွားတယ်စပနန်တွေကိုချီသွားတယ်အဲ့လိုချီသွားတာကိုအကြောင်းပြုပြီးတော့ဗျမနာတတိယကြီးသွားတော်ဟုတ်တယ်အဆောင်တွေကအလုသမားတွေကတတိတဲ့အခုကျေးဥတွေလာပြီးတော့စပနန်တွေစားတယ်တဲ့အများကြီးပဲတဲ့အဲ့အများကြီးထဲမှာတဲ့ကျင်းငယ်တကောင်များစားယုံမကသေးဘူးတဲ့ချီလဲချီသွားတယ်တဲ့အဲ့ဒါဘယ်လိုလုပ်ရမလဲညွန်ကြားချက်လက်ညှို့မှုတောင်းတာပေါ့ကိုယ်စားသူကစားခွင့်မဲ့ပေးတာဟုတ်တဲခွင့်မပေးဘူးအဲ့တော့တဲတဲ့ပုံကလည်းရှိနေတော့ဒါဥပဒေဘယ်လိုဥပဒေထုတ်မလဲပေါ့အရှင်ကအဲ့တော့ဤကွာတဲ့ကောင်းပြီတဲ့စားယုံနေမကသေးဘူးကွာတဲ့တဲလက်တဲတဲ့ဆိုရင်တော့ဖမ်းလိုက်ပေါ့ကွာတဲ့မှာဖမ်းလိုက်ပေါ့ဆိုတော့အဲ့မှာဖမ်းရောအဲ့ဂျင်းမင်းကြီးကိုထောင်ဖမ်းတာပေါ့ကျန်တဲ့ကြီးတွေနေရာမှာသူထောင်ဖမ်းတော့မိရောအဲ့လိုမိလဲမိရောဗျာအဲ့ဒါသူ့စီခေါ်ခိုင်းတော့အဲ့ဒါဂျင်းမင်းကြီးကမိတော့အဲ့ဒါခေါ်တော့အဲ့ဂျင်းမင်းကြီးကိုတွေးလဲတွေးလိုက်ရောတထေးကြီးကလေအဲ့ဂျင်းယူချစ်ခင်မြန်လို့တဲ့စိတ်တွေပေါ်လာတယ်တဲ့ဟောစရာကောင်းနော်ဒီဂျင်းကိုမြင်လိုက်တဲ့ပြိုင်နဲ့လဲပိုင်ရှင်တထေးကြီးကချစ်ခင်မြန်လို့တဲ့စိတ်တွေပေါ့ပေါ်လာတယ်ဟောဘာကြောင့်ပေါ်လာတော့ဆိုရင်အဲ့ဒီဂျင်းမင်းကြီးကဖျားလာဗျမနတထေးကြီးကအာနန္ဒာလဲဟောအာနန္ဒာလောကအခုဒီဘဝမှာတထေးလာဖြစ်နေတာဘဝနီးတယ်ဘဝနီးတဲ့ပုဂ္ဂိုလ်တွေကတွေ့တာနဲ့ချစ်ခင်တဲ့စိတ်တွေပေါ်လာတတ်တယ်ဘဝတွေနီးကြတယ်ပေါ့ဒါတွေကလည်းတော်တော်အောင်ဝဆရာကောင်းတယ်ဘဝတွေအခုဒါဘဝကဝေးနေပြီပဲအရင်ဘဝလုံးကအတူတူဖြစ်တာတွေရှိတယ်လေဘဝနီးတာအဲ့လိုဘဝနီးတဲ့အခါကျတော့ဘဝမြောင်များစွာအတူတူပါရမီဖြည့်ပေါ်ဖြစ်တဲ့အတွက်ကြောင့်အခုတော့ဘဝချားနေ냐တော့လေတွေးလိုက်တဲ့တပြိုင်နဲ့ဒီကျေးသားဤပေါ်မှာချစ်ခင်မြန်လို့တဲ့စိတ်တွေပေါ်လာတော့အဲ့ဒါတိတ်ချာချာဒဏ်ရာလေးတွေပေါ့နော်ထောင်ဖမ်းတဲ့ဒဏ်ရာလေးတွေကိုစီဦးထောပါတွေနဲ့တေချာနှိပ်ပေးတယ်တိတ်ချာချာကိုယူရရနဲ့စားပေါင်းတောက်ဖွယ်တွေနဲ့အခမ်းပြီးတော့နာကျင်းသွားမှာကိုစိုးရိမ်တာပေါ့အဲ့ဒါတိတ်ချာပြုစုတယ်ပြုစုပြီးတော့အဲ့မှာမေးတာပေါ့အသင်ချင်းမင်းနဲ့အသင်ချင်းမင်းကတဲ့ဒီပြင်ကြီးတွေနဲ့မတူဘူးတဲ့ချီးသွားတယ်လို့ပြောတယ်လေဟုတ်ပါသလားလို့ဟုတ်တယ်တဲ့ငါစားရုံနဲ့မကောင်းငါချီးသွားပါတယ်ဟာဒါမင်းဆိုလို့ရှိရင်တဲ့အသင်ချင်းမင်းကတဲ့ဟိုဘယ်နဲ့တော့တဲ့တော်ထဲမှာစပယ်ကြီးတွေများတထေးလောက်ချင်လို့တထေးဖြစ်ချင်လို့စပယ်ကြီးတွေများရှိလို့လားတဲ့ဒါမှမဟုတ်ဘူးဆိုလို့ရှိရင်တဲ့သင်ကသူများနဲ့မတူဘဲနဲ့ဘိုင်းနှလုံးများပါလို့လားတဲ့သူများတွေကဘိုင်းနှလုံးသင်ကဘိုင်းနှလုံးများပါလို့လားတဲ့ဒါမှမဟုတ်ဘူးဆိုလို့ရှိရင်ငါ့ကိုမုန်းလို့များပျက်စီးစေလို့လဲစန္ဒာနဲ့များဒါတွေချီးသွားတာလားဆိုတော့မေကွန်း၃ခုမေးတာပေါ့အဲ့လိုမေကွန်း၃ခုမေးတဲ့ခါကျအဲ့မှာသူကပြောတယ်အသင်တည်းတဲ့ငါမှာတဲ့တောထဲမှာလည်းပဲငါတို့ရဲ့တောထဲမှာလည်းငါမှာစပယ်ကြီးမရှိပါဘူးကွာတဲ့စပယ်ကြီးလည်းတိမ့်စရာမရှိပါဘူးတဲ့ငါမှသူများတို့ပါပဲတဲ့ဘိုက်တစ်လုံးပါပဲဘိုက်နှလုံးမဟုတ်ပါဘူးတဲ့ဘိုက်လေးလည်းတစ်လုံးပဲရှိပါတယ်တဲ့ပြီးတော့မင်းကိုလည်းပဲအသင်တည်းကိုလည်းပဲမမုန်းပါဘူးတဲ့ပစ္စည်းတွေလည်းစိတ်ဓာတ်ပဲရှိပါမလဲတဲ့ငါနဲ့တကွာငါရဲ့ဆွေတော်မျိုးတော်တွေကိုသင်ရကျွေးမွေးဆောက်ရှောက်ထားတဲ့ပုဂ္ဂိုလ်ကျေးဇူးတော်တင်ပါတယ်တဲ့ချစ်လည်းချစ်ပါတယ်တဲ့မုန်းလည်းမမုန်းပါဘူးတဲ့ဟောဒါမင်းဆိုလို့ရှိရင်တဲ့သင်ကစပယ်ကြီးလည်းမရှိဘူးဘိုင်းနှလုံးလည်းသူများနဲ့တန်းတူဘိုင်းတစ်လုံးဘိုင်းနှလုံးလည်းမရှိဘူးကျွန်တော်ကိုလည်းပဲမုန်းလည်းပျက်စီးလို့လည်းဆန္ဒမရှိဘူးဆိုရင်ဘာကြောင့်များချီးသွားတာလဲကွယ်စားလောက်ရုံဆိုတော်ရောပေါ်တဲ့အဲ့လိုပြောတယ်အဲ့ကြောင့်ကချီရခြင်းအကြောင်းကိုသူကပြောပြတာဤတဲ့ငါခုန၃မျိုးကြောင့်ဒါတွေချီးသွားတာမဟုတ်ပါဘူးတဲ့ငါသည်တဲ့နံပါတ်1
ကျွေးအောင်လဲဆက်ရသေးတာတဲ့နံပါတ်1ကျွေးတစ်လဲချရသေးတာတဲ့ငါမှာနံပါတ်3ရွှေအိုးလဲမြုပ်ရသေးတာတဲ့အဲ့လို3ချက်ကြောင့်ငါကဒီစပနန်တွေကိုချီးသွားရတာပါနံပါတ်1ကကျွေးအောင်ဆက်ဖို့ပါနံပါတ်2ကဘာတော့နံပါတ်2ကကျွေးတစ်ချဖို့ပါနံပါတ်2ကဘာတော့နံပါတ်3ကရွှေအိုးမြုပ်ဖို့ပါတဲ့နံပါတ်3ကဘာတော့ဟာအဲ့လိုလဲပြောလိုက်ရောပိဋိသောမနတတွေလေဖြည့်ပြီးတော့ကဲတရားဟောပါတဲ့အသင်ချင်းမင်းကျွေးအောင်ဆက်တယ်ဆိုတာဘာလဲဆိုတာဩတဲ့အသင်တထေးတဲ့စဉ်းစားကြည့်လေတဲ့တို့တရားဝါတွေဆိုတာကမွေးလာတဲ့ကြီးတဲ့တရားဝါဆိုတာကအမတန်နဲပါတယ်တဲ့အမတန်နဲပါတယ်ပေါ့နော်ငါတို့ဒီလိုလူလားမြောက်လာအောင်ပေါ့မကြေးသားမြောက်လာအောင်ပေါ့ဒီလိုပြန်တန်းနိုင်အောင်ပေါ့ငါတို့ကိုစောင့်ရှောက်ထားတဲ့မိဘတွေဦးကြီးဦးလေးတွေရှိတယ်တဲ့အခုသူတို့ကအသက်တွေကြီးလာတော့ငါတို့လိုမပြန်တန်းနိုင်တော့ဘူးကွာတဲ့အဲ့လိုမပြန်တန်းနိုင်တဲ့မိအိုဖောက်အိုတွေလဲငါကသူတို့အတွက်ချီးသွားရတာတဲ့အဲ့လိုကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေကိုပြန်လဲပြီးတော့တုံ့ပြန်တာကိုတော့ကျွေးအောင်ဆက်တယ်လို့ခေါ်ပါတယ်တဲ့ငါကျွေးအောင်ဆက်ဖို့ငါချီးသွားတာပါဒါနံပါတ်1နော်နံပါတ်2ကျွေးသေးချတယ်ကျွေးသေးချတယ်ဆိုတော့ငါမှဇနီးမယားသမီးသားတွေရှိတော့သားငယ်သမီးငယ်လေးတွေကရှာမစားတတ်နိုင်ဘူးလေတဲ့အဲ့လိုရှာမစားနိုင်တဲ့ကလေးငယ်တွေအတွက်ငါရှာကျွေးရတာတဲ့အဲ့လိုရှာကျွေးတာတော့ကျွေးသေးချတယ်လို့ခေါ်ပါတယ်တဲ့အဲ့လိုကျွေးသေးချဖို့လည်းငါကသဲသွားရတာပါတဲ့ဟောနံပါတ်2ဒါမှမဟုတ်ရင်ရွှေဦးမြုပ်တယ်ဆိုတာဘာလဲဟောရွှေဦးမြုပ်တယ်ဆိုတာငါရဲ့ဖေးမှာတခါလေနာမကျမ်းတဲ့ပုဂ္ဂိုလ်တွေဂီလာနာပုဂ္ဂိုလ်တွေရှိသေးတယ်လေသူတို့ကြကုသိုလ်ရအောင်ပေါ့ပြောပါရအောင်နော်အဲ့ဒါကုသိုလ်ရအောင်ဆိုတာရွှေအိုးမြုပ်တာတဲ့ပြောပါမြုပ်တာတော့အဲ့ဒါကိုအကြောင်းပြုပြီးကေဒါရဆက်ဆိုပြီးတော့ဘုရားရှင်ကိုရောမြတ်ကဘုံဘုံတို့ဗုဒ္ဓဘာသာတွေရဲ့စီဝါရှာနေအတွက်ဒီဒေသနာနဲ့ဘုရားရှင်ကညွှန်ကြားခဲ့တယ်ဒါမှမဟုတ်ကြောင့်ချစ်သားချစ်သမီးတို့တဲ့ငါဘုရားသာသနာကိုကြီးညိုနေတဲ့ပုဂ္ဂိုလ်တို့ဒီစီဝါရှာတဲ့အခါအဲ့3မျိုးနဲ့စီဝါရှာပါတဲ့စီဝါရှာတဲ့အခါမှာနံပါတ်1ကျွေးအောင်ဆက်ရကျွေးအောင်ဆက်ဖို့ငါတို့စီဝါရှာတာနော်နံပါတ်2ကျွေးသစ်ချနံပါတ်2ပါတော့အကျွေးသစ်ချဟောတပည့်တော်တို့ကအပြိုကြီးလူပြိုကြီးဆိုကျွေးသစ်ချကြမလို့သာလို့တဲ့ပိုးတော်လို့သေးတယ်ပိုးတော်လို့သေးတယ်တို့ကြာဟုတ်လားပိုးတော်လို့တယ်ဘာကြောင့်လဲဆိုကိုယ့်ရဲ့တူတူမတွေရှိမယ်မြည်လေးတွေရှိမယ်ဒါလေးတွေကပညာသင်ကြားပေးထားကိုစောနဲ့ဆောက်ရှောက်ပေးရမဆောက်ရှောက်လို့မရဘူးဒါမှတစ်ချိန်ချိန်ကိုကသူတို့ရဲ့ဆောက်ရှောက်မှုနှွေးထွေးမှုပြန်ရမှာလေတချို့ဆိုလို့ရှိရင်ကိုစားနိုင်တော့ကိုကလို့စားပြစ်တယ်လေမမြဘူးတချို့ဆိုရင်အရက်တွေတောက်တယ်စားတယ်သွားတယ်အသက်ကြီးတော့ကြတော့ဘယ်သူမှမဆောက်ရှောက်တော့ဘူးသူကံနဲ့သူခံနေရတာငါတို့ငါကအာကိုတယ်ဘယ်သူမှမအာမကိုဘူးကွာလေလှုပ်သေးတာကြွေးကြော်သေးတာအသက်ဒီအချိန်တော့ပြောအားရှိတာပေါ့ကိုချစ်ကိုလည်းနိုင်သေးတယ်လေအများနဲ့ဘယ်သူဒီလိုနေမလဲကိုမိဘတွေတော့အိုးသေးကုန်ပြီဟုတ်တယ်မလားကိုလည်းဒီလန်းလိုက်ရမယ်အိုးလာနာလာတဲ့ခါကျဒီခန္ဓာကိုယ်ကဘယ်သုံးချနိုင်တော့စဉ်းစားကြည့်လူတွေကပစ္စုပန်တက်တယ်လေလုံနိုင်ကိုင်းနိုင်တော့လေမလုံနိုင်မကိုင်းနိုင်တော့ပြောခဲ့ပါလားဘယ်သူမှအာမကိုဘူးဒီလိုရွယ်လေးတွေဆိုရင်ဒီလိုရွယ်လေးတွေကကြီးလာကြတာပါအကုန်လုံးကဒါရိုက်ကြီးတန်းပြီးတော့16စက္ကန့်အရွယ်တန်းဖြစ်တာမဟုတ်ပါဘူးတို့တွေပတ်ဝန်းကျင်ရဲ့အရေးအောက်မှာဘဝကိုရှင်သန်ဖို့ရန်အတွက်နှစ်20လောက်သူတို့ကိုအားကိုးခဲ့ပြီးမှအခုမှအားကိုးလို့လုံနိုင်ကိုင်းနိုင်တဲ့အရွယ်ကြမှာစကားတွေကပြောတာကတော့ဘုန်းကြီးကတော့နည်းနည်းတော့နားခါတယ်ဗျာငါတို့ကဘယ်သူမှအာမကိုဘူးတဲ့ဒီအချိန်လောက်ပြောနိုင်တာပါတခါဦးမြတ်ကျော်ငယ်ငယ်တော့အားကိုးပြီးမိဘအားကိုးပြီးတော့တက်ခဲ့ရတာပါဆရာသမားအားကိုးပြီးပညာတတ်ခဲ့ရတာပါမိကောင်းဆွေကောင်းတွေအားကိုးပြီးစီးပွားရှာခဲ့ကြရတာပါစီးပွားလည်းတယောက်တည်းရက်တည်လို့မရပါဘူးဟုတ်တယ်မလားပတ်ဝန်းကျင်ကျေးဇူးဆိုတာရှိပါတယ်မိဘကျေးဇူးဆိုတာရှိပါတယ်နည်းနည်းလေးအလုပ်ကိုင်လေးအခွင့်အလမ်းလေးကောင်းလာမှဘယ်သူမှမကုန်ဘူးကွာဆိုတာကတော့ဒါတော်အသိဉာဏ်နည်းတယ်လို့ဘုန်းကြီးတို့ကဒီလိုပဲတွေးမိပါတယ်ဒီလိုပဲအမှန်တော့ကန့်ကြွမိကျွန်းကိုင်မိနေရတဲ့ဘဝတွေပါအသက်ကြီးလာဖို့အတွက်လည်းပဲအမိနဲ့နေခဲ့ရတာပါဟုတ်တယ်မလားငယ်ငယ်တော့အသက်ကြီးပြန်တော့လေအခုမေတော်တို့အရွယ်ဆိုရင်ဒါမလုံနိုင်တော့ဘူးလေအတိသားသမီးတွေပြန်မိရတာပဲဟုတ်တယ်မလားဒါပဲလေအဲ့တော့လူလောကကြီးကတယောက်နဲ့ကျွန်းကင်ပြီးကိုင်းကျွန်းပြီးရက်တည်ရတဲ့ဥစ္စာအကုန်လုံးကျေးဇူးတရားရှိပါတယ်ဒါမျိုးဘုန်းကြီးဆိုလို့ရှိရင်ကျေးဇူးတရားမမေ့ဘူးဘယ်သူမှမမေ့ဘူးဘုန်းကြီးကအမြဲတမ်းကျေးဇူးတရားမမေ့ဘူးဘယ်လိုအသွင်မတူလို့ဖြစ်စေအမြင်မတူလို့ဖြစ်စေခွဲသွားတယ်ရတယ်ဒါမဲ့ကျေးဇူးတော့မမေ့ဘူးအကြိုက်မတူလို့ခွဲသွားတဲ့ဓမ္မတွေလည်းအများကြီးရှိတယ်အသွင်မတူလို့ပေါ့သူ့ရဲ့ခံယူချက်နဲ့ကိုယ်ခံယူချက်နဲ့မတူလို့မလို့ကွဲသွားတယ်
လမ်းခွဲသွားတဲ့ပုံကိုယ်တွေရှိတယ်လမ်းခွဲတယ်ရဒါပေမဲ့ကျေးဇူးတော့မမေ့ဘူးဘယ်သူမှမမေ့ဘူးကျေးဇူးတရားကိုအမြဲတမ်းသတိရဘုန်းကြီးကဘုန်းကြီးရဲ့ခံယူချက်ဒါမှမဟုတ်ကြောင့်အလုံးကတွေ့ကြည့်ပါဘဝတွေတို့ရဲ့ဘဝတွေကအကုန်လုံးနဲ့တယောက်နဲ့ကျေးဇူးဥပကာရတွေနဲ့ကိုက်ကြုံပြီးကျွန်းကန်ပြီးအကုန်လုံးဒိုးတူပေါင်းပဲလောက်ကန်ပြီးတော့နေရတာပါဒါမှမဟုတ်ကြောင့်စီးပွားရှာတဲ့ခါမှာကျွေးသစ်ချဖို့လည်းမမေ့နဲ့ကျွေးဟောင်းဆက်ဖို့လည်းမမေ့နဲ့နံပါတ်3ရွှေအိုးမြုပ်ဖို့လည်းမမေ့နဲ့အဲ့ဒါဗုဒ္ဓဘာသာတို့ရဲ့စီးပွားရှာနေလို့ခေါ်တယ်ဒါမျိုးတို့စီးပွားရှာတာကျွေးဟောင်းဆက်ဖို့ဟိတို့စီးပွားရှာတာကျွေးသစ်ချဖို့ဟိတို့စီးပွားရှာတာရွှေအိုးမြုပ်ဖို့ကဲဒီနေ့ကတော့လာပြီးတော့ဒီကျောင်းတိုက်ကြီးအဝေးကြီးပေါ့နော်ဖဲကုန်းဆိုတော့ရှမ်းပြည်တောင်ပိုင်းဟဲဟိုဆိုတော့ရှမ်းပြည်တောင်ပိုင်းကယားပြည်နယ်ထိလာပြီးရွှေအိုးမြုပ်တယ်ဆိုတော့ကျေးဇူးတင်ပါတယ်ဗျာဝမ်းသာပါတယ်ကိုယူပါတယ်တာဓုခေါ်ပါတယ်ဟုတ်လားအခုလုံနေတာဖျားစကားနားထောင်ပြီးတော့ဗုဒ္ဓဘာသာဝင်နေပြီးကိုယ့်ရဲ့တန်ត្រာခီးတွေလည်းပါတယ်သာသနာတော်ကြီးတွေလည်းပါတယ်ဒီဒေသမှာဒီကယန်းဒေသမှာရှိနေတဲ့ကလေးတွေအတွက်လည်းပါတယ်အားလုံးအတွက်တို့ရွှေအိုးမြုပ်တာဒါမှမဟုတ်ရွှေအိုးဆိုတာအားလုံးအတွက်ပါရွှေအိုးဆိုတာဘာတော့မြုပ်လိုက်တဲ့တပြိုင်နဲ့ဒီမှာရှိနေတဲ့ပုံကိုယ်တွေလည်းမချမ်းသာသွားဘူးလားချမ်းသာသွားတယ်ကိုယ့်အတွက်လည်းတန်ត្រာရိတ်ခါအတွက်မချမ်းသာသွားဘူးလားဒါမှမဟုတ်ကြောင့်ကိုယ်လည်းချမ်းသာသူလည်းချမ်းသာတဲ့အလုပ်ကိုတော့ရွှေအိုးမြုပ်တယ်လို့ဘုရားရှင်ကခေါ်ပါတယ်ရွှေအိုးဆိုတာတယောက်တည်းချမ်းသာတာမဟုတ်ဘူးအကုန်ချမ်းသာတာဟုတ်တယ်မလားကဲဒီမှာရှိတဲ့ကလေးတွေစံတွေစီတွေဒီမှာကြည်စမ်းဒီမှာကလေးတွေမချမ်းသာသွားဘူးလားဗျာအဲ့ဒါရွှေအိုးမြုပ်တာအဲ့လိုချမ်းသာအောင်ပေးလိုက်တဲ့အတွက်ကြောင့်ကိုယ်ချမ်းသာဒုက္ခရွှေအိုးတွေလည်းမရသွားဘူးလားဗျာအဲ့ဒါကိုလည်းမချမ်းသာဘူးလားဒါမှမဟုတ်ဒါနဆိုတာတယောက်တည်းချမ်းသာမဟုတ်ဘူးဒါနဆိုတဲ့သဘောကအလုံးချမ်းသာတာဒါနအလုံးချမ်းသာတာဘာလို့ဒါနဆိုတာတယောက်တည်းချမ်းသာတာဟုတ်ရလားမဟုတ်ဘူးနော်ဒါနရဲ့သဘောတည်းအကုန်ချမ်းသာတာသူ့ရဲ့ပတ်ဝန်းကျင်ရောသူရောအလှရှင်ရောအလှပေးပုဂ္ဂိုလ်ရောအလှခံပုဂ္ဂိုလ်ရောအလုံးချမ်းသာတဲ့သဘောကိုဒါနလို့ခေါ်တယ်ဒါမှမဟုတ်ကြောင့်ဒါနတော့ဘောကပါအဲ့ဒါဒါနဆိုတာချမ်းသာကိုဖြစ်စေတယ်ဘယ်သူကိုဖြစ်စေတာအကုန်လုံးကိုဖြစ်စေတယ်ဒါနရှိတယ်အလုံးသဘောပေါက်ရလားဒါမှမဟုတ်ဒီနေ့လာပြီးတော့ဘုန်းကြီးတို့ဒီဒေသမှာအမတန်လိုအပ်နေတဲ့နေရာလေးတွေမှာလာပြီးရွှေအိုးမြုပ်ပေးကြတယ်အလုံးသောပုဂ္ဂိုလ်တွေကိုဘုံဘုံကတာဓုခေါ်ပါတယ်နတ်ပြန်မာတွေကလည်းတာဓုခေါ်ကြမှာဖြစ်ပါတယ်เนาะကြားလားဒါမှမဟုတ်ကြောင့်ဒီနေ့ဘုံဘုံအလုံးကိုဓမ္မဒတနာဓမ္မလက်ဆောင်ပေးခြင်းတာကတော့ဒီနေ့အလုံးအသီးသီးကိုယ့်ရဲ့ကြတဲ့ဘဝကံအကျိုးပေးတဲ့နေရာတွေမှာရောက်ရှိပြီးတော့နေကြတဲ့ပုံကိုယ်တွေတူတာကတော့အကုန်လုံးစီးပွားရှာကြပါတယ်နော်စီးပွားမရှာတဲ့ပုံကိုယ်တရားမှမရှိပါဘူးအဲ့တော့စီးပွားရှာတဲ့ကမှာဗုဒ္ဓရဲ့နီးကြပေါ့စီးပွားရှာတာကတော့ငါတို့စီးပွားရှာခြင်းဒီနံပါတ်1ချွေးဟောင်းဆက်ဖို့နံပါတ်2ပါတော့နံပါတ်2ချွေးသေးချဖို့နံပါတ်2ပါတော့နံပါတ်3ရွှေအိုးမျိုးဖို့အဲ့ဒါဘဝရင်သဘောပေါက်ရလားဒါဝဲကြောင့်ချွေးဟောင်းဆက်ဖို့လည်းမမေ့နဲ့ကျွေးသေးချဖို့လည်းမမေ့နဲ့ရွှေအိုးမြဖို့လည်းမမေ့နဲ့ဟိုမှာကျွေးအောင်ဆက်ရှေ့အရာကျွေးသေးချဟဲ့ဒါရွှေအိုးမြသဘောပေါက်ရလားဒီဘက်ကဥရကျော်တို့လည်းမမေ့နဲ့နော်ငါတို့ကတော့ကျွေးဟောင်းနဲ့ကျွေးသေးပဲချမယ်ကွာဘုန်းကြီးရွှေအိုးမမြုပ်ဖ ೇನೆ မနေနဲ့ဘုန်းကြီးကရွှေအိုးမြုပ်ဖို့အတွက်အောက်ဤသိခံပြီးနေပေးနေတာကိုဘက်ကတော့အပါပြောရတာပေါ့ဗျာကဲအလုံးဗုဒ္ဓဘာသာဝင်များပြီးစီးပွားရှာတဲ့အခါမှာကျွေးအောင်လဲဆန်းနိုင်ကြပါစေကျွေးတင်လဲဆန်းနိုင်ကြပါစေရွှေအိုးလဲမြုပ်နိုင်ကြပါစေဤကဲ့သို့ရွှေအိုးမြုပ်ရာကာလ၌ပြုစုပြိုးထောင်ကြရသည့်ဒါနသီလဘာဝနာစဖျားသောကုသိုလ်ကောင်းမှုစုစုတို့ကြောင့်အိုခြင်းကင်းရာနာခြင်းကင်းရာသိခြင်းကင်းရာတောကပရိဒေဝဒုက္ခဒေါမနတဥပါယတဆရှိသောမိတ္တဆက်တစ်ပါးတို့၏ခြုံ